အားလုံးပဲမင်္ဂလာပါဒီနေ့မျှဝေမှာကတော့ဖုန်းစည်းကွက်အတွင်းမှာ brand new packing ကိုကျပ်ငွေ3သိန်းခွဲဝန်းကျင်နဲ့ဝယ်ယူရရှိနိုင်မယ်ဖုန်းလေးတစ်လုံးအကြောင်းပဲဖြစ်ပါတယ်ဒီဖုန်းလေးကတော့ Vivo Y02t ဖြစ်ပါတယ်ဒီဖုန်းလေးဟာ price to performance ရှုထောင့်ကကြည့်ရင်သူ့တန်ဖိုးနဲ့သူ့ quality ထိုက်တန်တယ်လို့ယူဆတာကြောင့်ဒီဗီဒီယိုမှာဖော်ပြရခြင်းဖြစ်ပါတယ် Vivo Y02t ကိုဈေးကွက်အတွင်းစတင်ကြေညာခဲ့တဲ့ရက်ကတော့2023ခုနှစ်ဇူလိုင်12ရက်နေ့ဖြစ်ပြီးဈေးကွက်အတွင်းမှာရောင်းချခဲ့တဲ့နေ့ကတော့ဇူလိုင်လ22ရက်နေ့ဖြစ်ပါတယ် body အနေအထားကတော့အလျား 6.46 လက်မအနံ 2.98 လက်မနဲ့အထူအားဖြင့် 3.33 လက်မဖြစ်ပါတယ်ဒီဖုန်းရဲ့အလေးချိန်ကတော့186 gram ဖြစ်ပါတယ်သူ့ရဲ့တိစောက်မှုကတော့အရှေ့ပိုင်းမှာဖန်သားမျက်နှာပြင်ဖြစ်ပြီးအနောက်ပိုင်းမှာတော့ plastic ဖြစ်က frame ကလည်း plastic frame ပဲဖြစ်ပါတယ် dual sim ကိုအသုံးပြုနိုင်မှာပဲဖြစ်ကထည့်သွင်းအသုံးပြုရမယ့် sim ကတ်အရွယ်အစားကတော့ nano sim အမျိုးအစားဖြစ်ပါတယ်ဒီဖုန်းရဲ့ display type ကတော့ IPS LCD အမျိုးအစားဖြစ်ပါတယ်ဒီ display ရဲ့ကန့်လန့်ပြတ်အလျားကတော့ 6.51 လက်မဖြစ်ပါတယ်သူ့ရဲ့ resolution အနေနဲ့ကတော့ 920/1600 pixel ဖြစ်ပြီးအချိုးကတော့20အချိုးကိုဖြစ်ပါတယ်ဒီဖုန်းမှာအသုံးပြုထားတဲ့ operating system ကတော့ Android operating system ဖြစ်ပြီး Android version 13အထိတင်သွင်းအသုံးပြုနိုင်မှာလည်းဖြစ်ပါတယ် chipset အမျိုးအစားကတော့ MediaTek MT6765 Helio P35 ဖြစ်ပါတယ် CPU အမျိုးအစားကတော့ octa-core ဖြစ်ပါတယ် GPU ကတော့ Power VR GE 8320ဖြစ်ပါတယ် Micro SD ထည့်သွင်းအသုံးပြုနိုင်တဲ့ cache slot လည်းပါဝင်မှာဖြစ်ပါတယ်ဒီဖုန်းရဲ့ internal storage တွေကတော့ 64GB နဲ့ 128GB နှစ်မျိုးနှစ်စားကိုရွေးချယ်နိုင်မှာပဲဖြစ်ခါ RAM အနေနဲ့ကတော့ 4GB တစ်မျိုးတည်းသာရှိပါတယ်ဒီဖုန်းရဲ့ main camera ကတော့ 8 megapixel ဖြစ်ပြီး LED flashlight လည်းပါဝင်မှာဖြစ်ပါတယ်ဗီဒီယိုရိုက်ကူးမှုအနေနဲ့ကတော့1080 pixel ကို30 frame per second နဲ့ရိုက်ကူးနိုင်မှာပဲဖြစ်ပါတယ်ဒီဖုန်းရဲ့ selfie camera ကတော့5 megapixel ဖြစ်ပါတယ် audio preference အနေနဲ့ကတော့ကြည်လင်ပြတ်သားတဲ့ speaker ပါဝင်မှာဖြစ်ခါ 3.5mm audio jack ပင်လည်းပါဝင်တဲ့အတွက်ကြောင့်မို့လို့ headphone earphone အစရှိသည်တို့ကိုတက်ဆင်အသုံးပြုနိုင်မှာလည်းဖြစ်ပါတယ်ဒီဘက်က smartphone တွေရဲ့တာမန် feature တွေဖြစ်တဲ့ Wi-Fi Bluetooth GPS FM radio အစရှိသည်တို့လည်းပါဝင်မှာဖြစ်ပါတယ်သူ့ရဲ့ main connection port ကတော့ micro USB 2.0 ဖြစ်ပါတယ်ဒီဖုန်းမှာတက်ဆင်အသုံးပြုထားတဲ့ battery ကတော့ 5000 mAh ဖြစ်ကအဖြုတ်အတက်ပြုလုပ်နိုင်ခြင်းတော့မရှိပါဘူးသူ့မှာအသုံးပြုထားတဲ့ charger ကတော့ 10W wire charger ဖြစ်ပါတယ်ဒီဖုန်းကိုရွေးချယ်တဲ့အခါမှာရရှိနိုင်တဲ့အရောင်တွေကတော့ orchid blue cosmic gray sunset gold အစရှိသဖြင့်အရောင်၃ရောင်ကိုရွေးချယ်နိုင်မှာပဲဖြစ်ပါတယ်ဒီနေ့ပေါ်ပြခဲ့တဲ့ဖုန်းလေးကတော့ဖုန်းဈေးကွက်အတွင်းမှာ brand new packing ကိုကျပ်ငွေ3သိန်းခွဲဝန်းကျင်နဲ့ဝယ်ယူရရှိနိုင်မယ် Vivo Y02t အကြောင်းပဲဖြစ်ပါတယ်အဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာအခုလိုဗီဒီယိုလေးတွေကိုဆက်လက်ကြည့်ရှုခြင်းတဲ့ဆိုရင်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ဖို့မမေ့ပါနဲ့နော်